ချင်းနေပါဝင်ဆွေးနွေးမဲ့သူများကတော့ဆရာနာရှင်စနစ်ချုပ်ငြိမ်းတဲ့ Federal Democracy နိုင်ငံတည်ထောင်ရေးအတွက်နိုင်ငံရေးရအမြင့်ဆုံးစုဖွဲ့မှုတစ်ခုဖြစ်တဲ့အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC ကတော်လှန်ရေးအတွက်အရေးကြီးလုပ်ငန်းတွေတချို့ကိုဒီကနေ့နိုဝင်ဘာလ16ရက်နေ့မှာချပြလိုက်ပါတယ်။တိုင်းဒေသနဲ့ကိုင်းတော်လှန်ရေးအဖွဲ့အစည်းတွေ2020ရွေးကောက်ပွဲအနိုင်ရလွတ်တော်အမတ်တွေဆရာနာရှင်စန့်ကျင်ဦးဆောင်ဆန္ဒပြသူတွေအရက်ဖက်အဖွဲ့အစည်းတွေနဲ့အာဏာပိစံရေးလှုပ်ရှားမှုစီရီယံမှာပါဝင်နေသူတွေစတဲ့အစုအဖွဲ့၅ခုကိုအခြေခံပြီးအဖွဲ့အစည်းပေါင်း28ခုနဲ့လက်ရှိမှာ NUCC ကိုစုဖွဲ့ထားတာဖြစ်ပါတယ်။ဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာအစည်းအမံတချို့နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကိုအတီးပြုတ်ပေမဲ့ပထမအကြိမ်လူမှုညီလာခံတရက်ကိုလည်းအခုနှစ်ကုန်ပိုင်းမှာခေါ်ယူကျင်းပသွားမယ်လို့ NUCC ကပြောပါရယ် NUCC ရဲ့အခမ်းကဏ္ဍနဲ့ Federal Democracy Bringing ကိုသုံးသပ်ပြင်ဆင်တဲ့အခြေအနေတွေနဲ့ပတ်သက်လို့ NUCC မှာဦးဆောင်ပါဝင်နေသူတဦးဖြစ်တဲ့ဦးမိုးသူကဒီကနေ့သတင်းစာရှင်းလင်းပွဲမှာအခုလိုရှင်းပြပါရယ်အစုအဖွဲ့အားလုံးကဒီဂျာကာလာမှာဆီယနာရှင်စနစ်ဖယ်ရှားရေးကိုဥတီပြီးတော့မှအဓိကကျွန်တော်လှုပ်ဆောင်သွားမှာဖြစ်ပါတယ်။ဒီရင်တော့ဟိုဘက်မှာအတင်ကူပြောင်းရေးကာလာရှိပါမယ်။အဲ့တော့အတင်ကူပြောင်းရေးကာလာမှာအတင်ကူပြောင်းရေးကာလာဆိုင်ရာဖွဲ့စည်းပုံအခြေခံအိုးတွေတရက်နဲ့အတင်ကူပြောင်းရေးကာလာဆိုင်ရာအစိုးရတရက်လည်းထပ်ပြီးတော့ရှိလာမှာဖြစ်ပါတယ်။ပြီးတော့တတိယနောက်ဆုံးကာလာမှာ Federal Democracy ပြောင်းလဲတည်ဆောက်ရေးကာလာဖြစ်တဲ့အတွက်အဲ့ဒီမှာလည်း Federal Democracy အခြေခံဥပဒေတရက်ပေါ်ပေါက်လာမှာဖြစ်ပါတယ်။ဆိုတော့အဲ့ဒီအခြေခံပေါ်မှာကျွန်တော်ဟိုမူတည်ပြီးတော့မှကျွန်တော်ကFederal Democracy Bringing ကိုပြန်လည်သုံးသပ်ပြင်ဆင်တာဖြစ်ပါတယ်။ဆိုတော့အခုကတော့ကျွန်တော်တို့က NUCC ပေါ့နော်။မြို့သားညီညွတ်ရေးတိုင်ပင်ခံကောင်စီရဲ့အခမ်းအနားကိုကျွန်တော်တင်ပြပေးမှာဖြစ်ပါတယ်။ဆိုတော့ရှေ့မှာလည်းကျွန်တော်တို့အများကြီးတော့ကျွန်တော်ရေးပေါ်ကိုရှင်းပြပေးသွားပြီးဖြစ်ပါတယ်။အထူးသဖြင့်တော့ကျွန်တော်တို့က collective leadership ပေါ့နော်။ဒီစုပေါင်းကောင်းဆောင်မှုနဲ့စုပေါင်းတာဝန်ခံမှုကိုပေါ်ဆောင်နိုင်မှုအတွက်ဆီယနာရှင်ကိုစန့်ကျင်နေတဲ့အင်အားစုတွေအားလုံးပါဝင်အောင်လို့ကျွန်တော်ကြိုးစားပြီးတော့ဖွဲ့စည်းထားတဲ့ကျွန်တော် platform တစ်ခုဖြစ်ပါတယ်။ဒီဘက်ကပြောရမယ်ဆိုလို့ရှိရင်လည်းကျွန်တော် NUCC ကအခုအချိန်မှာနိုင်ငံရေးရအမြင့်ဆုံးစုဖွဲ့မှုတစ်ခုဖြစ်ပြီးတော့မူဝါဒရေးရအရာကျွန်တော်တို့ဒီရေးကြီးတဲ့ဆုံးဖြတ်ချက်တွေကိုဆုံးဖြတ်ရမယ်စုံချက်တစ်ခုလို့ပြောရရင်လည်းမမှားပါဘူးခင်ဗျာဆိုတော့ NUCC ရဲ့အဓိကလှုပ်ဆောင်ရမယ့်ဟာတွေကတော့ကျွန်တော်ပြည်သူညီလာခံကိုတာဝန်ယူပြီးတော့ခွင့်ပြုပေးဖို့ဖြစ်ပါတယ်ပြီးလို့ရှိရင်တော့ကျွန်တော်တို့ဆင်အနာရှင်စနစ်အပေါင်းအနာရှင်စနစ်မှန်တဲ့များကိုဖယ်ရှားရေးနဲ့ Federal Democracy ပြောင်းစုတိဆောက်ရေးဆိုတဲ့ကျွန်တော်ရည်မှန်းချက်ကိုတွားဖို့အတွက်ဗျူဟာတွေကိုကျွန်တော်တို့ဥဆောင်ပြီးတော့ရေးဆွဲပေးလို့ဖြစ်ပါတယ်။ပြီးလို့ရှိရင်တော့နောက်ထပ်တစ်ခုကအဲ့ဒီဗျူဟာတွေကိုအဓိကအကောင့်ထဲပုံမဲ့ပေါ့နော်။ဂျာကာလာဥပဒေပြည်ကြီး၊ဂျာကာလာအုပ်ချုပ်ရေးဒါတော့ NUG ပေါ့နော်။ပြီးလို့ရှိရင်ဂျာကာလာတရားစီရင်ရေးနဲ့ပေါ်ဆက်ညီနိုင်ကော်မတီကော်မရှင်တွေကို NUCC ကနေပြီးတော့မူဝါဒရေးရာဥဆောင်ပြီးတော့ထိန်းချုပ်သွားဖို့ဖြစ်ပါတယ်။ပြီးရင်နောက်ထပ်တစ်ခုကတော့ကျွန်တော်တို့ဆီယနာရှင်စန့်ကျင်အင်အားစုတွေကိုလည်းကျွန်တော်ထပ်မံပြီးတော့ပါဝင်လာအောင်လို့ NUCC ကပဲစီရင်သွားဖို့ဖြစ်ပါတယ်။ပြီးတော့ခုနပြည်သူညီလာခံ6လတကြိမ်ခေါ်ရတဲ့ဒီပြည်သူညီလာခံတစ်ခုနဲ့တစ်ခုကြားမှာလေ NUCC ကလေပြောမှာမူဝါဒရေးအရာတာဝန်ခံမှုကြီးဥဆောင်ထိန်းချုပ်မှုကြီးကိုကျွန်တော်လုပ်တော်ဖို့ဖြစ်ပါတယ်နောက်တစ်ခါတော့ကျွန်တော်ကပြောလို့ပေါ့နော်ဆီယနာရှင်စနစ်ကိုကျွန်တော်တို့ဖယ်ရှားပြီးသွားပြီဆိုလို့ရှိရင်အတင်ကူပြောင်းရေးကာလကိုရောက်မှာဖြစ်ပါတယ်အဲ့တော့အတင်ကူပြောင်းရေးကာလမှာကျွန်တော်တို့ကျင့်သုံးရမယ့်အတင်ကူပြောင်းရေးကာလဆိုင်ရာဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲတဲ့အလုပ်ကိုလေကျွန်တော်တို့ဒီကြားကာလမှာလေက NUCC ကလေပြောမှာဥဆောင်ပြီးတော့လုပ်တော်မှာဖြစ်ပါတယ်ပြီးတော့နောက်ဆုံးတစ်ခုကတော့ကျွန်တော်တတိယတတိယကာလမှာတော့ကျွန်တော် Federal Democracy ပြောင်းစုကိုတည်ဆောက်မယ်အဲ့ဒီမှာ Federal Democracy ဖွဲ့စည်းပုံအခြေခံဥပဒေတရားပေါ်ပေါက်လာမယ်လို့ကျွန်တော်ပြောပါတယ်ဒါပေမဲ့ Federal Democracy ပြောင်းစုကိုတည်ဆောက်မယ်ဖွဲ့စည်းပုံအခြေခံဥပဒေဖြစ်တဲ့ဒါအရင်ရေးကြီးပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ကတတိယကာလမှာဒါပေါ်ပေါက်လာမယ်ဆိုပြီးမြဲအခုဂျာကာလမှာကFederal Democracy ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲဖို့အတွက်ဒီလုပ်ငန်းစဉ်တွေကိုချမှတ်ပြီးအောင်ပင်ဆင်မှုတွေကိုလည်း NUCC ကနေပြီးတော့တာဝန်ယူပြီးတော့လှုပ်ဆောင်သွားမှာဖြစ်ပါတယ်လက်ရှိ NUCC မှာတိုင်းဒေသလက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်း၈ဖွဲ့ပူးပေါင်းပါဝင်နေပြီးတခြားအဖွဲ့တွေဆက်လက်ပါဝင်ရေးကိုကြိုးပမ်းနေတယ်လို့လည်းဒီကနေ့သတင်းစာရှင်းလင်းပွဲမှာ NUCC ဘက်ကပြောပါတယ်။ဒါပေမဲ့ပါဝင်နေတဲ့၈ဖွဲ့စလုံးရဲ့အဖွဲ့အစည်းအမည်နာမအတိအကျကိုတော့နေ့မြေနေထားတဲ့ပဂရိအခြေအနေအရအသေးစိတ်ထုတ်ပြောမသွားပါဘူး။ခုလက်ရှိပေါ့တို့ဒီမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီပေါ့ကျွန်တော်တို့ EO တွေကတော့ကျွန်တော်တို့ဒီတိုင်းသားတနက်ကင်တော်လိုင်းဖွဲ့စည်းတွေကတော့တူညီတဲ့ပုံစံမျိုးမျိုးနဲ့ပေါ့ကျွန်တော်စုဖွဲ့မှုမှာပါကြပါတယ်တချို့ကတော့အဖွဲ့စည်းအနေနဲ့တိုက်ရိုက်ပါဝင်ခဲ့ကြတယ်တချို့ကတော့ကျွန်တော်တို့ပြည်နယ်ကုစားပြုတိုင်းပင်ခံကောင်စီဆိုတော့အဲ့ဒီကိုယ့်ရဲ့ပြည်နယ်ကုစားပြုစုဖွဲ့မှာပါဝင်လာကြတာဖြစ်ပါတယ်ဆိုတော့လောလောဆယ်ကတော့ကျွန်တော်တို့ကြားထဲမှာပေါ့နော်ဒီတိုင်းသားလက်နက်ကင်ဖွဲ့စည်းအရှိဖွဲ့လောက်ရှိပါတယ်ချင်းမျိုးသားအတိုင်းပင်ခံကောင်စီမှဒေါက်တာလျံမုံစခေါ NUCC မှာပါဝင်နေတဲ့ချင်းမျိုးသားတက်ဦး CNF ရဲ့ခေါင်းဆောင်တူဦးဖြစ်သူဒေါက်တာစလိုင်းလျံမုံစခေါကလည်း
အနာသိန်းစစ်ကောင်စီကိုဖြုတ်ချဖို့နီးပြူဟာဘောင်းဆုံးရှိလာလိမ့်မယ်လို့ပြောပါတယ်ကျွန်တော်တို့စစ်အစိုးရကိုဘယ်ပုံစံနဲ့ဖြုတ်ချမလဲဆိုတဲ့ဘိုင်းကိုကျွန်တော်တို့တစ်ခါသေးနဲ့ဖြေချခြင်းနဲ့အဲ့ဒါကတော့ကျွန်တော်တို့တော်လှန်ရေးကာလဖြစ်တဲ့အတွက်ဒီတိုင်းပဲဖြေချဖြုတ်ချရမယ်ဒီတိုင်းနဲ့ပဲကျွန်တော်တို့အဆုံးသတ်တိုက်ပွဲကိုရှင်နှွေးရမယ်ဆိုတဲ့မဟာဗျူဟာနီး
ကျွန်တော်တို့လက်မှတ်ပေါ်ချိတက်ပြီးတော့စံတာပြတာလဲစန့်ကျင်မှုတစ်ခုဖြစ်တယ်။CDM လောက်တာလဲစန့်ကျင်မှုတစ်ခုဖြစ်တယ်။ပြီးတော့ကျွန်တော်တို့ဟိုPDF CDF တွေလောက်ပြီးတော့လက်နဲ့ကန်ခုခံတော်လိုင်းရလဲစန့်ကျင်မှုတစ်ခုဖြစ်တယ်။ဒီပေါင်းစုံတွေစုစည်းလာတဲ့ခါကျရင်အခြေအနေအကျွန်တော်တို့ နှစ်ပေါင်းခုနှစ်သေးကျော်နိုင်ချင်းပူကြခဲ့တဲ့ဆရာနာရှင်စနစ်ဆိုးကိုအပိအပြက်နိုင်ယူဖို့အတွက်စိတ်တူကိုယ်တူပြောင်စုသားတွေအန်ယူစီစီမှာပူပေါင်းပါဝင်နေကြပြီလို့လဲရှစ်သက်ရှစ်မျိုးသက်ចောင်းသားကောင်းဆောင်တူဦးဖြစ်တဲ့ဦးမင်းကိုနိုင်ကဒီကနေ့သတင်းစာရှင်းလင်းပွဲအဆုံးသတ်မှာပြောဆိုသွားပါတယ်ခင်ဗျာကျွန်တော်ရဲ့ငုံခဲ့ရတဲ့ခေါင်းတွေကမ္ဘာလည်းမှာဒီတစ်ခါတော့ကျ
ဒီကျွန်တော်တို့ပြန်အန်တုနိုင်ပြီအပြည့်အပြည့်အနိုင်ယူဖို့လက်တွဲနေကြပြီလို့ကျွန်တော်အားလုံးကိုလေးစားစွာနဲ့ပြောခေလိုက်ရပါတယ်ခင်ဗျာအားလုံးကိုဥညွတ်ကုန်ပြုပါတယ်ကျေးဇူးပါ